မင်္ဂလာပါဒီနေ့တော့ကျွန်တော်လာအိုတင်မောတီတောင်းလေးလာပြီးတော့အလုပ်ပြမှာဖြစ်ပါတယ်เนาะလုံနေတယ်ကတော့အရင်ကိုလွယ်ကူပါတယ်เนาะကဲကြည့်လိုက်ရအောင်ကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေကတော့တင်မောတီစိမ့်စံကပီးရဲ့ထက်ညက်အချုံမုံငှုပ်သီးအနီတောက်လင်္ကာတောက်နောက်ပြီးတော့ခရမ်းကျင်သီးတမယာသီးချက်သွန်သုံးတဲ့ဂွေးသီးတို့ဖြစ်ပါတယ်เนาะကဲဒါဆိုရင်ကျွန်တော်တို့လုပ်ငန်းလေးကိုဆက်ပြီးတော့လုပ်လိုက်ရအောင်ဘာတွေဆက်လုပ်ရမလဲဆိုတာအရင်ဆုံးကျွန်တော်တို့တင်မောတီကိုအခွန်ခွာလိုက်ပါတော့တင်မောတီကိုအခွန်ခွာပြီးသွားလို့ရှိရင်ကျွန်တော်တို့အခွန်ခွာတဲ့ပုံစံလေးအတိုင်းပဲအရှိလိုက်ကျွန်တော်တို့အပပလေးတွေချစ်ပေးရမှာဖြစ်ပါတယ်နော်ကဲဒီလိုမျိုးအခြေအနေမျိုးဆိုရင်ဒါပါပြီနော်ကျွန်တော်သုံးတဲ့အချက်မျိုးကဒီလိုချက်မျိုးဖြစ်ပါတယ်နော်ကဲဒါဆိုရင်ကျွန်တော်တို့ဆိုင်ပြီးတော့ထောင်းလိုက်အောင်အရင်ဆုံးချက်သွန်သုံးတက်ကိုနည်းနည်းလေးမညက်ညက်လေးထောင်းပေးရမှာဖြစ်ပါတယ်เนาะချက်သွန်နည်းနည်းညက်ပြီဆိုကျွန်တော်ကတော့အဆက်ကိုမြုပ်တီ3ထောင်းလောက်ပဲသုံးထားပါတယ်တကယ်လို့ဆက်ဆက်ကြိုက်ရင်မြုပ်တီများများထည့်လို့ရပါတယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ထဏ်ချက်ထည့်ပါမယ်ထဏ်ချက်ထည့်ပွားလို့ရှိရင်စဲစံကပိအနေငယ်ထည့်ပါမယ်เนาะပြီးရင်ကျွန်တော်တို့ရှာကိုလဲသွားစေဖို့အတွက်အချိုမုတ်လေးနည်းနည်းလေးသုံးရပါမယ်เนาะအရသာတွေအားလုံးနမ့်ပြတ်သွားအောင်လို့ကျွန်တော်တို့နည်းနည်းလေးထောင်းပေးလိုက်ပါเนาะအခုဆိုရင်ခဲငင်သီးထည့်လို့ရပါမယ်เนาะခဲငင်သီးကြတော့ကျွန်တော်တို့အပေါ်ကနေဟိုနည်းနည်းဖိဒီနည်းနည်းဖိလိုက်ရမှာပဲเนาะဖိပွားပြီဆိုရင်ကျွန်တော်တို့ဂွေသီးထည့်ပါမယ်เนาะဂွေသီးကိုလည်းဟိုဖိဒီဖိရမှာမယ်เนาะဂွေအစီကြည်သွားတိအောင်ထောင်းကြမလို့ပါဘူးပြီးရင်ကျွန်တော်တို့တံမြာသီးညှစ်ထည့်လို့ရပါမယ်เนาะချက်ချင်းကြရင်တော့နှစ်ချမ်းအောင်ထည့်ပါတော့ကျွန်တော်ကတော့တစ်ချမ်းပဲထည့်ထားပါတယ်ကဲအခုဆိုရင်ကျွန်တော်ခုနကပပားလေးလောက်ထားတယ်တင်မောသီးလေးထည့်ပြီးတော့ရောနေလို့ရပါမယ်เนาะနေကျင်နေရတယ်ဒါမှမဟုတ်ဆင်မျိုးစုပွင့်နေအဲ့လိုမျိုးလေးကျွန်တော်လုပ်စမျိုးလေးလုပ်လို့ရပါတယ်เนาะအရသာလေးတွေမြည်သွားပြီဆိုရင်ကျွန်တော်တို့ပကံနဲ့ထည့်လို့ရပါပြီเนาะလာဘူတင်မောသီးတောင်းတော့ဒီလောက်ပဲရှိပါတယ်เนาะအရင်ကြီးတော့မခက်ခဲပါဘူးကျွန်တော်ကြိုက်ပါတယ်ဒီမီနူလေးကိုတော့တင်မောတီချာတင်မောတီတောင်းနေတဲ့စားလို့ဒီကိုကောင်းတယ်နော်။ဘာလို့တိတိမိမိကန်ရတယ်တင်မောတီအဖတ်တယ်။အဖတ်အဖတ်ကြောက်ဆွဲခွေးလေးပြတ်ကောင်းရတယ်ကဲဒီနေ့တော့ဒီလောက်ပါမယ်เนาะနောက်ထပ်ဗီဒီယိုအစ်မကျွန်တော်ထပ်တွေ့ကြပါမယ်